တရုတ်မြန်မာနှစ်နိုင်ငံလုံခြုံရေးနဲ့ဖွံ့ဖြိုးတိုးတက်မှုအကျိုးစီးပွားကိုကာကွယ်ထိန်းသိမ်းသွားလို့ကြောင်းတရုတ်နိုင်ငံတော်ကောင်စီဝင်ပြည်သူ့လုံခြုံရေးဝန်ကြီးဝမ်ရှောက်ဟွန်ကနာဆာကခေါင်းဆောင်နဲ့တွေ့ဆုံမှုအတွင်းထည့်သွင်းပြောကြားခဲ့ပါတယ်။ဆက်သွယ်ရေးလိမ်လည်မှုနဲ့အွန်လိုင်းလောင်းကစားတိုက်ဖြတ်ရေးအကြမ်းဖက်တိုက်ဖြတ်ရေးမူရစ်ဆေးဝါးတိုက်ဖြတ်ရေးမဲခေါင်မြေဝန်းဒေသတရားဥပဒေစိုးမိုးရေးအရေးပါစီမံကိန်းကြီးများလုံခြုံရေးစတဲ့ကဏ္ဍတွေမှာပူးပေါင်းဆောင်ရွက်မှုမြင့်တင်မယ်လို့ဆိုပါတယ်။တရုတ်နိုင်ငံကမြန်မာနဲ့အတူတမရရှီကျင်းဖင်ရဲ့မြန်မာနိုင်ငံခရီးစဉ်အတွင်းအရေးပါတဲ့ရလဒ်တွေကိုအတူတကွဖော်ဆောင်လိုပြီးအစင်အလာချစ်ကြည်ရေးကိုတိုးမြင့်လိုကြောင်းလဲနာဆာကခေါင်းဆောင်ကိုတိုက်တွန်းခဲ့ပါတယ်။ Baton Rouge ပူးပေါင်းဆောင်ရွက်မှုအဓိကစီမံကိန်းတွေအချိန်မြင့်ဖော်ဆောင်ပြီးတရားဥပဒေစိုးမိုးရေးလုံခြုံမှုပူးပေါင်းဆောင်ရွက်မှုများနှက်ဆိုင်စေပြီးတရုတ်မြန်မာအေးအတူပူအမျှအတိုက်အဝန်းတည်ဆောက်ရေးအတွက်ခိုင်ကန့်တဲ့လုံခြုံရေးအကာအကွယ်တည်ဆောက်မယ်လို့ဝမ်ရှောက်ဟွန်ကပြောကြားထားပါတယ်။နာဆာကရဲ့နှစ်ဖက်တွေ့ဆုံမှုထုတ်ပြန်ချက်အတွင်လောက်ကင်ဒေတာမှာကိုကျိုးစီးပွားအတွက်အွန်လိုင်းလောင်းကစားများဆက်သွယ်ရေးလိမ်လည်မှုများမူရစ်ဆေးဝါးထုတ်လုပ်မှုနဲ့ရောင်းဝယ်မှုတွေကိုနှစ်နိုင်ငံပူးပေါင်းပြီးဖော်ထုတ်အရေးယူသွားဖို့ဆွေးနွေးခဲ့ကြောင်းဖော်ပြထားပါတယ်။ဒါအပြင်မြန်မာနိုင်ငံရေးအပအဝင်အခြားကမ္ဘာနိုင်ငံအရေးတွေမှာကမ္ဘာအင်အားကြီးနိုင်ငံတစ်ခုကနေဝင်ရောက်ဆော့ဖက်ပြီး၎င်းတို့နိုင်ငံရဲ့အကျိုးစီးပွားကိုတာကြည့်ပြီးအခြားနိုင်ငံတွေအပေါ်ချက်လဲဆောင်ရွက်နေတဲ့အခြေအနေတွေလည်းဆွေးနွေးခဲ့ကြောင်းပါခင်ဗျာ။Thank you.